Academy ရွာလို့တာဝန်ကြီးသွားတယ်လို့တာဝန်ပို့ပြီးတော့ယူလိုက်ရတယ်ဆိုတာမျိုးတော့မဟုတ်ဘူးခင်ဗျာ။အဲ့လိုဆိုရင်ကျွန်တော်တို့ကဟိုဘာမှမရသေးခင်တော့တာဝန်မယူဘဲပေါ့ပြက်ပြက်လုပ်နေတာလားလို့ဖြစ်သွားလိမ့်မယ်။ကျွန်တော်အဲ့လိုတော့မသုံးချင်ဘူး။ဒီဟာကစူးစမ်းမှုကိုအတိအမှတ်ပြုခံရတဲ့အတွက်နောက်ထပ်စူးစမ်းခြင်းတွေပေါက်လာအောင်လုပ်ပေးလိုက်တဲ့ motivation တစ်ခုပဲ။ဒီလားဒီ academy ရလို့တာဝန်ပို့ကြီးသွားရဆိုရင်မရခင်တော့တာဝန်မယူဘူးလားဆိုတာမျိုးဖြစ်သွားမှာပေါ့နော်ဆိုတော့အဲ့ဒီတော့မဟုတ်ဘူးကျွန်တော်အရင်တော့ကလည်းဟိုစူးစမ်းခဲ့တာပဲအခုလည်းအဲ့လိုပဲဆက်ပြီးအစ်စ်တွေကျွန်တော်စူးစမ်းနေပေါ့ကျွန်တော်တီးဖြတ်လို့ပါတော့ဖန်ခဲ့ဒီဖြတ်စုအတွက်ငိမ့်စော်ထိုက်တယ်ပါတော့ plan ခဲ့တယ်။သူတို့ဖြတ်ထားတာလေးလည်းကောင်းတယ်အသေးလေးစိတ်တယ်ပေါ့နော်။ဟိုညိုက်ထားတာသူဖြတ်ထားတာအားလုံးပေါင်းတကားလုံးက3နာရီစာရှိတယ်။အဲ့ဒါကိုရုံတင် version 2နာရီ1နာရီ50ဖြစ်အောင်အဆက်ဆက်မိအောင်ဖြတ်ထားတာကြိုက်တယ်။ဆိုတော့ဒီဖြတ်တွေပါတော့ plan ခဲ့ဘူးလေ။ဖုံးရွှေဟာဖုံးရွှေလာမှာပေါ့နော်။ဖုံးရွှေပြီးရင် the teacher 2လာမှာ။လောလောဆယ်အဲ့နှစ်ကားသိကြတာ။ Dramatic horror လို့ပြောလို့ရပါတယ်။ဖုံးရွှေက horror ဆိုပေမဲ့ dramatic ဖြစ်တယ်ပေါ့အဲဘယ်လိုပြောရမလဲဆိုတော့ကျွန်တော်တို့ဟိုတရုတ်စကားပြောစောင်းဝင်ကန်းနေ3ပုံ2ပုံလောက်ပါထားတဲ့အတွက်တော့အရင်တော့ကကြည့်နေကြတာနဲ့တော့မတူဘူးပေါ့မြန်မာစာတန်းတို့နဲ့မြန်မာတရုတ်ဆောင်တွေတရုတ်လိုပြောပြီးတရုတ်ဆောင်တာကိုကြည့်ရမှာအဲဖုံးရှင်မှာတော့ကျွန်တော် audition မခေါ်ရဲဘူး audition မခေါ်ဘဲနဲ့ကျွန်တော်မျက်စိထဲမှာတင့်တော်မယ်ထင်တဲ့သူတွေကိုပဲ camera test လုပ်ပြီးတော့တွေ့ခဲ့တရုတ်စကားပြောနိုင်ရမယ်ဆိုတဲ့အချက်နဲ့ပေါ့နော်အကြိုက်ဆုံးတရုတ်ဆောင်အနေနဲ့ပြောမယ်ဆိုတော့အဲ့ထဲကဒီကားထဲကအန်ဒီဒေါ်ချိုဟိုတော်တော်အားရတက်ကြီးတရုတ်ဆောင်တယောက်အစ်စ်ရလိုက်တယ်လို့ပဲအကုန်လုံးကကင်မရာနဲ့မစိမ်းတော့တဲ့အတွက်တော့အဆင်ပြေပါတယ်ဟုတ်ပါဘူးဟာနာတို့ပါလို့ဆိုလဲသူကငကိုတဲ့ကဟိုကင်မရာရှေ့မှာပဲပြောဆိုနေကြသူတွေဖြစ်တဲ့အတွက်ရုပ်ရှင်ကင်မရာရှေ့မှာမစိမ်းပါဘူးအဆင်ပြေပါတယ်ဒါတော့သူတို့ဘက်ကပြန်ပြီးတော့ကျေးဇူးတင်တတ်မှုနဲ့ဒီလိုမျိုးကျေးဇူးတင်စကားပြောရဆိုရင်လည်းဝမ်းသာပါတယ်ကျွန်တော်ကတော့ဒါကျေးဇူးတင်ခံခြင်းလို့လည်းမဟုတ်ပါဘူးအဓိကတော့ပရိသတ်အတွက်လည်းကြည့်ရတာအသင့်ဖြစ်တယ်တခါလာဒီလူတွေတခါလာဒီမျက်နှာတွေဖြစ်နေတဲ့အစားပရိသတ်အတွက်ကြည့်ရတာအသင့်ဖြစ်တယ်ကျွန်တော်တို့လည်းရရတာစိတ်ထဲမှာ fresh ဖြစ်တယ်သူတို့အတွက်လည်းအခွင့်အရေးတစ်ခုရတယ်ဆိုရင်ဒါအကုန်လုံး3စလုံးအတွက်အကျိုးရှိတယ်ဆိုတဲ့စိတ်နဲ့ပဲရိုက်တာပါဒီပေါ်မှာကျေးဇူးတင်ခံခြင်းလို့လည်းမရှိပါဘူးတို့ဒီဘောမှာပြန်ပြီးတော့ကျေးဇူးတင်စကားပြောတယ်အတိအမှတ်ပြုတယ်ဆိုရင်လည်းမှတ်တာပါအရန်ချစ်ပါတယ်အဲ့လိုပြောကြတာအရန်ချစ်ပါတယ်ကျွန်တော်ကိုအဲ့လိုမျိုး Academy စုနဲ့မြင်ကျင်ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျွန်တော် February 3ရက်နေ့ညမှာသူတို့ရဲ့ drinks တစ်ခုကိုကျွန်တော်လက်ဆောင်ပေးလိုက်တယ်လို့ပြောကြတာအရန်ချစ်ပါတယ်ကျွန်တော်အဲ့ဒါလေးကလည်းဟို Academy ရွာလို့တာဝန်ကြီးသွားတယ်လို့တာဝန်ပို့ပြီးတော့ယူလိုက်ရတယ်ဆိုတာမျိုးတော့မဟုတ်ဘူးအဲ့လိုဆိုရင်ကျွန်တော်တို့ကဟိုဘာမှမရသေးခင်တော့တာဝန်မယူဘဲပေါ့ပြက်ပြက်လုပ်နေတာလားလို့ဖြစ်သွားလိမ့်မယ်ကျွန်တော်အဲ့လိုတော့မသုံးချင်ဘူးဒီဟာကစူးစမ်းမှုကိုအတိအမှတ်ပြုခံရတဲ့အတွက်နောက်ထပ်စူးစမ်းခြင်းတွေပေါက်လာအောင်လုပ်ပေးလိုက်တဲ့ motivation တစ်ခုပဲသိလားဒီ academy ရလို့တာဝန်ပို့ကြီးသွားရဆိုရင်မရခင်တော့တာဝန်မယူဘူးလားဆိုတာမျိုးဖြစ်သွားမှာပေါ့နော်ဆိုတော့အဲ့လိုတော့မဟုတ်ဘူးကျွန်တော်အရင်တော့ကလည်းဟိုစူးစမ်းခဲ့တာပဲအခုလည်းအဲ့လိုပဲဆက်ပြီးအစ်စ်တွေကျွန်တော်စူးစမ်းနေပေါ့အဲကျွန်တော်အခုဖုံးရွှေရာလဲ horror ပဲပေါ့အဲ့ဒါပြီးရင် the teacher 2ဒါလဲ horror ပဲအဲ့ဒါပြီးရင်တော့ကျွန်တော် horror ဇာကားတွေကိုအချိန်ကာလတစ်ခုထိခဏ break ထားဖို့ရှိတယ်နောက်ထပ် general တစ်ခုထပ်ပြီးတော့ရိုက်ဖို့ရှိပါတယ်ကျွန်တော်ဆရာဦးညွန်မင်းပြောပြတဲ့ဇာကားလေးတစ်ခုရှိရကသူပြောတဲ့ဟာညိုကြီးတဲ့ဇာလန်းမရှာနဲ့တဲ့ဇာလန်းရှာရင်တပုတ်ပဲရမယ်တဲ့ဇာလန်းလုတ်တဲ့ပညာကိုရှာရဲအဲ့ဆိုမင်းဇာလန်းတွေအများကြီးလုတ်လို့ရတယ်အဲ့ဒီဇာကားလေးကိုဒီနေ့အထိကျွန်တော်မှတ်ထားသေးပါကျွန်တော်သူစီစားရောက်တော့သူပြောခဲ့မှုတဲ့စကားလေးကျွန်တော်ဒီနေ့အထိမှတ်ထားသေးတာဆိုတော့ကျွန်တော်အရာလေးကိုရခဲ့တဲ့အတွက်ကျွန်တော်စိတ်ထဲမှာညှိသွားတဲ့အရာမှန်သမျှဇာလန်းတွေဖြစ်သွားတာအဲ့လိုပြောလို့ရပါတယ်စကားလူတစ်ယောက်နဲ့စကားပြောနေရင်ကလည်းဇာလန်းတစ်ပုတ်ရသွားနိုင်တယ်စာအုပ်တော့ဖတ်နေရင်စာတစ်ချောင်းကနေလည်းဇာလန်းတစ်ပုတ်ရသွားနိုင်တယ်တချင်းသားထောင်ရင်းကလည်းဇာလန်းတစ်ပုတ်ရသွားနိုင်တယ်ဇာလန်းတစ်ပုတ်ရပုံရနည်းကတော်တော်ထူးဆန်းပါကျေးဇူးများကြီးတင်ပါတယ်ကျွန်တော်ချစ်တဲ့သူပဲဖြစ်ဖြစ်မုန်းတဲ့သူပဲဖြစ်ဖြစ်ဒီအင်တာဗျူးကိုစိတ်ဝင်စားနဲ့ကြည့်နေကြတဲ့တယောက်ချင်းစီတိုင်းကိုကျွန်တော်လေးစားဆိုတာကျေးဇူးတင်တယ်လို့ပဲပြောချင်ပါတယ်